မမြန်နှန်းတွေအနေထားတဲ့နဲ့ကြာသူဇသိမ်းမင်းလောက်ပဲသူဂျန်တော့တယ်ပြောတယ်ဒါဆက်ဥကျော်ကြီးကျော်ပြောတဲ့အနေထားတိုင်းတာပေါ့နော်ဇသိမ်းမင်းလောက်ပဲဂျန်တော့တယ်အခုကဒီမြန်နှန်းတွေဟိုဟာတေးဥဆောင်လဲဥပေါ်သွားပြီလေကိုတိုင်ကိုသူကြမှုကတော့ခုနပြောသလိုပေါ့ဒီခက်ခက်နန်းနန်းတွေအခုအရန်ရိုက်တယ်နောက်တစ်ခုကကြာတော့သူကဒီဟိုစကားပဲသိအမှားမခံဘူးပေါ့နော်အမှားမခံဘူးနောက်သူကြတဲ့အနေထားတိုင်းတာတွေကတော့အများကြီးပါပဲအတီးတီးသူကတော့သူတယောက်နဲ့တယောက်ကိုကြုံတွေ့ရတဲ့အတွေ့အကြုံလေးတော့မတူကြဘူးပေါ့လေအဲ့ကလောဆယ်ကတော့ဒါဇလန်းဒီဟွာပေါ့ဇလန်းတွေအတူလေးတွေကိုနိုင်ရိုက်တယ်နောက်ဒီဆရာဥကျော်ဟိကျော်ကိုရိုက်တယ်အမတော့ဒီမြန်နှန်းတွေအဲ့ဇက်ကားကိုဒါရိုက်တယ်ပေါ့နော်အဲ့အဲ့ဒီဟာလေးတွေရိုက်တယ်နောက်ခုနိုင်တာဟိုချင်းလေးတွေပါလေးတွေကိုရိုက်ပါတယ်ဟုတ်ကဲ့ဆိုတော့အမတော့မြန်နှန်းတွေမှာကြာတော့ဒါရိုက်တဲ့တလောက်ရိုက်ပြီးနေပြီလားဘယ်လိုလေးရရှိတယ်ပြောပြပါအောင်အမတော့မြန်နှန်းတွေအနေထားတဲ့နဲ့ကြာတော့သူဇသိမ်းမင်းတော့ပဲသူဂျန်တော့တယ်ပြောတယ်ဒါဆရာဥကျော်ဟိကျော်ပြောတဲ့အနေထားတိုင်းတာပေါ့နော်ဇသိမ်းမင်းလောက်ပဲကျွန်တော်လည်းအခုကဒီမြန်နှန်းတွေရဲ့ဟိုတေးဥဆောင်လည်းပေါ်သွားပြီလေပေါ်ပေါက်လာပြီဆိုတဲ့အခါကျတော့ဥနာကျတော့အဲ့ကားမှာတော့ဒါဒီဟိုဟိုအောက်လန်းဆရာနေရာကနေပြီးတော့ဓာပြရွာကအောက်လန်းဝိဇ္ဇာဆရာကြီးပေါ့နော်အဲ့အခန်းကဏ္ဍတွေဥနာကပါဝင်ထားတာပါဇက်ဝင်ကဇက်ကားရဲ့ဒါတုံးချိုးဒါဇက်ကားတဝက်စာနေပါလောက်နေတော့ပါတယ်ပေါ့နော်တုံးချိုးတချိုးစာကြော်ကြော်လောက်မှာဥနာရဲ့ဒီတဘောကအမှုပညာပါဝင်တဲ့အနေထားတိုင်းတွေရှိပါတယ်ဟုတ်အဲ့ဒါတော့ရှိပါခုနကရိုင်းနေရဲ့အချိန်မှာဘယ်လိုလေးထူးခြားမှုတွေတွေ့ရမှာရှိလဲဒီဆရာဦးကျော်ဟိကျော်နဲ့ရိုက်တဲ့ဆိုရင်အနေထားတိုက်တာပါတော့ကိုတိုင်ကိုထူးခြားမှုကတော့ခုနပြောသလိုပေါ့ဒီခက်ခက်နန်းနန်းတွေအခုအရန်ရိုက်တယ်နောက်တစ်ခုကကျတော့သူကဒီဟိုစကားပဲသိအမှားမခံဘူးပေါ့နော်အမှားမခံဘူးနောက်ထူးခြားတဲ့အနေထားတိုက်တာတွေကတော့အများကြီးပါပဲအတီးတီးသူကတော့သူတယောက်နဲ့တယောက်ကိုကြုံတွေ့ရတဲ့အတွေ့အကြုံလေးတော့မတူကြဘူးပေါ့လေဥနိုင်ရကျတော့ဒီကားကသဘောတူကတာနည်းနည်း3နှစ်ကျော်သွားပြီဒါဥနိုင်လို့ဆိုတာရိုက်တာထူးခြားတဲ့ဥစ္စာကတော့ဒီဆရာဦးကျော်ကြီးကရိုက်မယ်ဆိုတဲ့အချိန်မှာသူကရိုက်တာကသူကမောက်စင်းနေများတယ်ပေါ့နော်တကယ် heavy ကြီးပေါ့နော်တရက်ကိုမှသူအများဆုံးဒီရိုက်တဲ့တဲတဲ့ဆိုတဲ့အခါမှာ3စင်း4စင်း3စင်း3စင်းလောက်ဆိုတာအများဆုံးပါအဲ့မှာပါဝင်တဲ့သူတွေကလည်းအယောက်ကလူဦးရေက40 50လောက်40လောက်ရှိတယ်အဲ့ဒါကြီးကိုစူးစီးဖို့အတွက်ကိုသူအချိန်တော်တော်ပေးနိုင်တယ်ပေါ့နော်အဲ့နောက်တစ်ခုကသူအဲ့လိုရိုက်မယ်ဟိဆိုရင်အဲ့လူအယောက်အစိတ်30လောက်ကလေဟိုတနေ့မှမရိုက်ကွေးမရှိတဲ့အချိန်တွေမှာတော်တော့ရိုက်ကွင်းရဲ့ရှိတဲ့အချိန်မှာအကုန်လုံးတခြားရှူတင်နေရှိရတခြားလုပ်ငန်းကိစ္စရရှိအတီးတီးသွားကြပြန်မယ်သူရိုက်မယ်ဆိုတဲ့အချိန်လေးကြာအဲ့လူတွေကအလိုလိုပြန်ပြီးတော့စူးစီးမိတယ်လို့ဖြစ်တယ်အဲ့ရဲ့ထူးခြားမှုကတော့အဲ့လိုမျိုးရှိတယ်အခုဒါအမတော်မြန်နှန်းတွေတော့လုံဘူးတယ်ကိုအမှုပညာသမားတိုင်းတော်များများကဒီသဘောတစ်ခုကအမတော်မြန်နှန်းနေတဲ့သဘောကကိုကိုယ်ရဲ့ဟိုဘောလို့စိတ်ကဲ့တယ်ဆိုတဲ့အနေထားတိုင်းမှာဟိုသဘောတစ်ခုကမကိုယ်ကတိတရားသဘောကဂါရဝပြုတဲ့အနေနဲ့သူ့သဘောဘောသူ့ကိုတွားပြီးတော့ပွဲလေးတွားပြီးတော့ပြီးကြလူဆိုတာကဟိုဟိုဘယ်သူပဲဖြစ်ဖြစ်ပါဟိုအကုန်လုံးကတဘောခေါ်ဒီရုပ်ဝတ္ထုဒီပစ္စည်းတစ်ခုကိုကိုယ်ကမဲ့ဆိုရင်ကိုယ်လုတ်နေတဲ့အလုပ်တွေအောင်မြင်မယ်ကွာမင်းစာမိုးဘက်တွေအောင်မယ်ကွာအဲ့လိုလေးစကားတစ်ခုပဲဖြစ်ဖြစ်အတီးလေးတစ်ခုပဲဖြစ်ဖြစ်ကြားလိုက်တယ်ဆိုရင်ဟုတ်တော်ရှိမဟုတ်တော်ရှိတဘောခေါ်ကပွဲလေးတစ်ပွဲတော့တောက်ပြလိုက်မယ်တဘောခေါ်ကယုံကြည်ရမယုံကြည်တာကိုပြောတာမဟုတ်ဘူးတော့ဟိုပတ်ဝန်းကျင်ရဲ့အနေထားတိုက်တာကြောင့်နှိုးဆော်မှုရဲ့အနေထားတိုက်တာကြောင့်ဟာကိုယ့်ရှေ့မှာလူဆယ်ဦးကနေပြီးတော့အဲ့မှာအမတော်မြန်နေတယ်ဆိုတော့ရှိတယ်ကွာဘိုးထောင်မှာငါတို့ပွဲလေးတောက်ပြတာငါတို့လုပ်ငန်းတွေအောင်မြင်သွားတယ်ကွာအဲ့စကားလေးတစ်ခုကြားလိုက်တယ်တယောက်ကနေပြီးတော့2ယောက်2ယောက်ကနေပြီးတော့9ယောက်ဖြစ်လာတဲ့ခါကျတော့ဟုတ်များဟုတ်သလားဆိုရယ်စိတ်မျိုးနဲ့ဩငါလည်းသွားပြေးကြည့်လိုက်ရင်ငါတို့လည်းများကောင်းမလားဆိုရယ်စိတ်နဲ့ယုံကြည်မှုဆိုတာစတယ်အဲ့ဒီအချိန်မှာကိုကနေပြီးတော့သွားပြီးတော့ပြေးလိုက်တယ်ပြေးလိုက်တဲ့ခါမှာကိုရဲ့သဘောတစ်ခုကစူးစမ်းအထုံးကြောင့်လည်းပါတယ်ဟိုကဒီမမြင်ရတဲ့သဘောတစ်ခုကပုံကိုယ်ကြီးရဲ့ဆောက်ရှောက်မှုကြောင့်လည်းပါတယ်ဒါိုင်းဆိုပြီးတော့ကိုကလုပ်ငန်းကိစ္စကိုအတိတ်ထက်အောင်မြင်သွားတယ်ပတ်မြောက်သွားတယ်ဆိုရယ်ဟာဒါငါ့ကိုဒါဆူတောက်ပြေးသွားတယ်စင်းထဲမှာပါမသွားဘူးလားပါသွားတယ်ပါသွားတယ်ဆိုတော့ကိုက50ရာခိုင်လို့လောက်အောင်ယုံကြည်မှုအနေထားတိုက်တဲ့အားနဲ့နောက်လုပ်ငန်းကိစ္စတစ်ခုအတွက်ကိုအဋိထံသွားဖို့အတွက်က100ရာခိုင်လို့သူ့ကိုပို့ပြီးအကူကြီးစီပောက်သွားအဲ့ဒီလိုမျိုးနဲ့ဒါမှမဟုတ်မြန်နှန်းတို့ယုံကြည်မှုကမှတစ်စစ်ကိုကိုွယ်တာတဲ့ပုံစံမျိုးတွေဦးနဲ့တို့တော့ဒါထင်မြင်ယူဆမိပါတယ်ဟိုပြောချင်တဲ့အဓိပ္ပာယ်ရပါတော့နော်ဆူကြမှုတစ်ခုကတော့ကြာပြီလုံခဲ့တဲ့အနှစ်အစိတ်လောက်ရှိပြီအမှမဟုတ်မြန်နှန်းတို့ဦးကပွဲပေးတယ်အဲ့တော့3ချိန်မြောက်လာတော့သူပြေးတယ်အဲ့ကွယ်ပြီးတယ်အလုပ်ကိစ္စတွေအခုကိုယ်လည်းအဋိဌာန်ကြီးတာအမှုပညာနဲ့မဆိုင်ဘူးအလုပ်ကိစ္စတခုအဲ့ဒီဥစ္စာလေးကဟိုအရင်အကြီးမဟုတ်ဘူးကွယ်အောင်မြင်သွားအောင်ရဆိုတော့ပွဲလေးသွားပြီးတယ်ပွဲလေးသွားပြီးတဲ့အခါကျတော့သူအိမ်မက်ပေးတာကျတော့ဘယ်လိုပေးရတော့ဒီနှစ်ရက်လောက်လေကြာဟိုဒီနေ့ပေးလိုက်လို့ဒီနေ့အိမ်မက်မက်တယ်ဆိုတာကကျတော့နေကင်းတော့လုတ်ခဲ့တယ်ဆွဲလန်းမှုကြောင့်အိမ်မက်မက်တယ်ဆိုတော့ဖြစ်တတ်တယ်လေအဲ့လိုမျိုးမဟုတ်ဘဲနဲ့နှစ်ရက်သုံးရက်လောက်ကြာတော့မှသူအမတော်မြန်တဲ့နေရအဲ့ဦးနိုင်ကြည့်တဲ့ပွဲကိုသူယူပြီးတော့အပေါ်မှာဦးနဲ့အဲ့သူဘသူ့ကိုထပ်ပြီးတော့ဆူတောင်းပေးတယ်တော့မပြောတတ်ဘူးအဲ့ပုံကဟိုပါတော့ဆူတောင်းပေးတဲ့ဥစ္စာတော့တကြိမ်တော့မမှုရဲ့အိမ်မက်နောက်ပိုင်းတော့ဦးနဲ့မမက်ဘူးဒါအမှတော့မြန်နှန်းနဲ့အကြောင်းမေးလို့ပြောပြတယ်
ဘာလို့ပြန်နေလဲပတ်သက်မေးလို့ဒါဥနေဖြည့်ဖြည့်တာပေါ့နော်ပြောပြတာဒီချိန်မဲဥနေမဖူးတယ်ဒါလိုခဲ့တဲ့နောက်အစိတ်လောက်ကဘာလဲမဖြစ်ချက်ပါညာအဲ့လိုမျိုးစတယ်ပါဘာလို့လဲဘယ်လိုမျိုးခံစားရတယ်ဘာမှလည်းမဖြစ်ပါဘူးဥလိုက်တော့ဟိုပြောဟိုဟာအဆက်တရားတိခါမရှိဘူးလားဆိုတော့ဥလိုက်လို့လေကုတ်တိခါကို့မှာလည်းကို့တိုက်တာကိုရှိကြတယ်ပြောချင်တယ်တိဗျတခါတလေကျဥလိုက်လို့ကကြတော့ဘုကကို့အမြင်အမှန်တရားကိုပဲဥလိုက်တော့ပြောတာကို့နာမည်ဒီတဲ့ဘက်ကလည်းလူသိစရာလည်းမရှိတော့ဘူးဘာမှတိုက်ပြီမှာမြန်မာနိုင်ငံမှာဟလာပြောချင်တယ်တိဗျဥလိုက်လို့မသိတဲ့သူကတော့ဒါမရှိသလောက်ပါပဲအဲ့ပေါ်ဒီထက်လည်းနာမည်ကြီးစရာမရှိဘူးဒါပေမဲ့ဥလိုက်လို့ကကြတော့ကို့ဥလိုက်လို့ဘဝမှာကြုံတွေ့ရတဲ့ဟာလေးတွေဖြစ်တဲ့ဟာလေးတွေဒါမီဒီယာမေးလိုက်တဲ့ဆိုတော့ဟိုဥလိုက်လို့ရိုးသားသွားတယ်ဥလိုက်လို့ကဘာမှလိမ်ညာမှုမရှိဘူးပြောပါတယ်အဲ့ပေါ်မှာဟိုဆဲတဲ့သူလည်းရှိမယ်ဟဲ့လားကောင်းတာပြောတဲ့လူရှိမယ်မကောင်းတာပြောတဲ့လူလည်းရှိမှာပဲအဲ့တော့မတိတဲ့သူကိုတိအောင်ပြောပြရမှာကတိရဲ့သူတောင်းပါလေအဲ့တော့မတိတဲ့သူကိုတိရဲ့သူကတော့တွားပြီးတော့ရှင်းပြတော့ तू ကလက်မခံဘူးဆိုတော့ဒါကိုနဲ့တို့ကအဲ့ပေါ်မှာဘာမှမပြောတော့အေးဆဲချင်လည်းဆဲပါစေဒါပေမဲ့ तू ဆဲလို့အဲ့လက်ဘွားတော့မတပိဘက်ကကြည့်လက်ဘွားကိုနဲ့ဘက်ကကြည့်လက်ဖမိုးဒီဘက်နဲ့ဒီဘက်ထက်တော့မတူတာမှမဟုတ်တာအဲ့လိုဆိုတဲ့အခါကျတော့လူတွေပေါ်မှာလိုက်ပြီးတော့ဖြည့်ရှင်းနေမယ်ဆိုရင်အချိန်ဒီကာလတွေဒါအများကြီးတက်ကြပါမယ်အဲ့တော့ဘဝဆိုတာတူတူလေးအဲ့အချိန်တူတူလေးအတွက်မှာငါဘာလုပ်ရှင်လဲငါဘာလုပ်သွားမလဲဘာယူသွားမလဲဘာထားခဲ့မလဲဒါပဲအဖြေရဟုတ်တယ်နော်အဲ့ဆိုတဲ့အခါကျတော့ဘဝဆိုတာလေးကဒီနေ့တေချာမလက်ပြတ်ဆိုမတေချာဘူးလေအဲ့အချိန်လေးအတွက်မှာအစစအရာရာအစီအပြေချောဝေးနေကြရင်ကောင်းတယ်လေဟာလူတစ်ဖက်သားဟိုတိုက်ခိုက်မှနာမည်ကြီးလာမယ်အဲ့ဆိုင်မျိုးတွေတော့ဒါမလုပ်စေချင်ဘူးဒါဥနိုင်ဒါရိုးသားသားပဲပြောရပါတော့ကိုယ့်အမှုပညာကိုယ့်ရဲ့ဒီကျဲဆိုလေကျဲဆိုတဲ့အယောင်လေးနဲ့ပေါ့လာမင်းဆိုလေလာမင်းဟိုအယောင်လေးနဲ့အဲ့လိုကိုယ့်ရဲ့ကိုယ်ပိုင်အလင်းအောင်နဲ့ဟိုရှင်သန်တာဘဝရဲ့အမှုပညာပို့ပြီးတော့ခိုင်းမာပါတယ်ဟုတ်တယ်မလားသူများကိုတိုက်ခိုက်လဲမှာကိုယ်လူတိွားမယ်အဲ့အဲ့လိုမျိုးဆိုတဲ့ဥစ္စာပြောကြတော့အပြင်စီးပွားရေးလောကမှာပဲဖြစ်ဖြစ်အမှုပညာလောကမှာပဲဖြစ်ဖြစ်ဘယ်လိုအလွာတိုင်းမှာပဲဖြစ်ဖြစ်ဒါမျိုးတော့ဟိုမလုပ်စေချင်ဘူးမလုပ်သင့်ပါအဲ့ဟာလေကောက်ရုံးမိလို့ပဲတင်ငါပဲဖြစ်မှာပဲဟုတ်ကနဲ့ထတာပြီးဟုတ်ပြီးတော့ပြန်ငိမ့်သွားမှာပဲတကယ်ရေရှင်စစ်မှန်တဲ့အမှုပညာသမားသာဒီသားလေးရေရေစိမ်ခံဘဝနဲ့ရေရှင်ရက်တည်လို့ရပါထိုတက်ခဲ့တာလေးတော့ဟိုအများကြီးပါပဲအလော်တိုင်းအလော်တိုင်းမှာရှိကြပါပဲဘယ်အလော်ပဲဖြစ်ဖြစ်ပေါ့နော်အမှုပညာလောကပဲဖြစ်ဖြစ်စီးပွားရေးလောကပဲဖြစ်ဖြစ်သတင်းမီဒီယာလောကမှာလည်းရှိကြပါပဲဟဲ့လားဟာဟိုတယောက်တယောက်တယောက်ကသတင်းကြံတယောက်တယောက်ကသတင်းမပေးချင်ဘူးအကျိတ်ပြီးတော့သွားကြတာလေလက်သိထိုးပြီးတော့သွားကြတာလေအဲအဲ့လိုမျိုးတွေရှိကြတာပေါ့နော်ဒါတော့အလော်တိုင်းအလော်တိုင်းဟိုနဲ့ဒါဟို discuss လုပ်ပြတာရှင်းပြတာလက်ရှိလို့တော့မလားမီဒီယာရေးဟဲ့လားအများကြီးငါ့ကိုကျတော့ဖိတ်တယ်ငါ့ကိုတော့ဘာမဖြစ်ဘူးအဖက်မလုပ်ဘူးကိုကကျတော့တို့ကျတော့ view များလို့ငါတို့က view မတက်လို့ဟဲ့ဟိုကတော့ဟိုကပေါက်လို့ဟိုကတော့မပေါက်လို့လေအမျိုးမျိုးရှိကြတာဒါမှမဟုတ်အကုန်လုံးကဒီလောကသားတွေပါပဲအဲ့တော့အကုန်လုံးကညညွစွာနဲ့အကုန်လုံးစွစုစည်းစည်းတိုင်နေပြပြနဲ့ဆိုရင်ဘယ်အလွာပဲဖြစ်ဖြစ်စီဝိုင်းလောကပဲဖြစ်အတိပညာလောကပဲဖြစ်ဖြစ်အလွာတိုင်းအလွာတိုင်းအကုန်လုံးကဒါရရှိရက်တည်လို့ရမယ်အားလို့အကောင့်ဘက်ကိုပဲသွားကြမှာပဲလေဟုတ်တယ်ဟုတ်ကဲ့ပါအတန်ဆယ်ဦးနဲ့โอเคပါကျွန်တော်ချစ်တဲ့သူတွေအားလုံးလည်းစိတ်ချမ်းသာကိုကြမှာကြပါစေကျွန်တော်ကိုဆဲတဲ့သူတွေဟလာဟိုဆိုတဲ့သူတွေလည်းကျွန်တော်ဆက်လက်ပြီးတော့ဆဲနိုင်ကြပါစေဆိုနိုင်ကြပါစေဟိုအကောင့်မြင်နဲ့ပြောတဲ့သူတွေလည်းဟိုကကျွန်တော်အကောင့်မြင်နိုင်ကြပါစေကျွန်တော်လည်းဒီတဲ့ဘက်ကအလုပ်တွေလည်းလုပ်ချင်ပါသေးတယ်အဲ့ဒီတော့ကျွန်တော်အလုပ်ရရှိဖို့အတွက်လည်းကျွန်တော်ဝါးပေးပြီးတော့ဆူတောင်းပေးကြပါလို့ကျွန်တော်ပြောပြရစီပါကျေးဇူးတင်ပါ